ယခုစတင်မိအတန်ထွက်စာဦးသည်စံသင်္ကဆပ်ဖို့အုပ်စု၏ဝန်ဆောင်မှုဖြစ်သည်အမြတ်ရရန်မရွေသောစေတနာဝန်ဆောင်မှုဖြစ်ပါသည်ပုံမြင်ကမောင်ငါကလေးလို့ခေါ်ပါတယ်ဟိုးရှိရှိတုန်းကအဖိုးအိုတယောက်ရှိခဲ့တယ်အဖိုးအိုဟာနေ့တိုင်းမြစ်ထဲမှာငါးသားများလေးရှိတယ်များလို့ရတဲ့ငါးတွေကိုဈေးမှရောင်းဖို့မဟုတ်ပဲအိမ်မှာရှိတဲ့အဖိုးနဲ့အဖွားစားဖို့ပဲဖန်တာဖြစ်တယ်ဒီနေ့မှာတော့အဖိုးကိုဟာအလွန်ထူးဆန်းတဲ့ငါးစကောင်ကိုဖမ်းမိခဲ့တယ်။အဲ့ဒီငါးလေးဟာစကားပြောတတ်တယ်လေ။ငါးကလေးကကျွန်တော်ဟာမောင်ငါးကလေးဖြစ်ပါတယ်။ကျွန်တော်ကိုလွတ်ပေးရင်သင်အလိုရှိတာဘာမဆိုလွတ်ပေးပါမယ်လို့ပြောခဲ့တယ်။အဖိုးကလည်းသင်ဟာမောင်ငါးကလေးဖြစ်တဲ့အတွက်သင်ကိုငါလွတ်ပေးမယ်။ငါဘာမှမလိုချင်ဘူး။ငါမှအလွန်အလောက်ရှိပါတယ်လို့ပြောပြီးအဖိုးကဟာအိမ်ပြန်သွားတာပေါ့အိမ်ထဲရောက်ရောအဖွားကိုသူဖမ်းမိတဲ့ငါအကြောင်းပြောပြတယ်အဲ့ဒီအခါမှာအဖွားကဘာကြောင့်လိုက်တယ်လဲလို့မေးလိုက်တယ်အဖိုးကဘာမှမတောင်းလိုက်ပါဘူးငါတို့မှလိုမှမလိုပဲလို့ပြန်ပြောလိုက်တယ်အဲ့ဒီအခါမှာအဖွားကကျမတို့မှလိုတာတွေအများကြီးပဲလေဟင်းချက်တဲ့အိုးတွေလည်းပေါက်ကုန်ပြီချက်စရာဦးအစ်တွေလိုတယ်လို့သွားပြောလိုက်ပါလို့ပြောတယ်။ဒါနဲ့မြစ်ကိုပြန်သွားပြီးမောင်ငါကလေးမောင်ငါကလေးဟင်းချက်ဖို့ဦးအစ်တွေငါလိုချင်တယ်လို့ပြောလိုက်တယ်။အဲ့ဒီအခါမောင်ငါကလေးပေါ်လာပြီးအင်ကိုပြန်သွားပါဟင်းချက်စရာဦးအစ်တွေရပါလိမ့်မယ်လို့ပြန်ပြောတယ်။အဖိုးကလည်းအင်ပြန်သွားတာပေါ့။အင်လည်းရောက်ပြီးရောဟင်းချက်ဖို့ဦးအစ်တွေတွေ့ရတာပေါ့အဖွားကဒါအပြင်ဘာတွေတောင်းခဲ့တယ်လဲလို့ပြင်မိတယ်အဖိုးကဘာမှမတောင်းလိုက်ပါဘူးငါတို့မှလူမှမလိုပဲလို့ပြင်ပြောတယ်အဲ့ဒီအခါအဖွားကဟာအယူပဲကျမတို့မှလူသားတွေအများကြီးပဲကျမတို့အိမ်ဟာတေးပြီးဦးနေပြီအခုသွားပြီးအိမ်အစ်စ်လိုတယ်လို့သွားပြောလိုက်လို့ပြောခဲ့တယ်အဖိုးကလည်းမြစ်ကိုပြင်သွားတာပေါ့မြစ်ရောက်တော့မောင်ငါကလေးမောင်ငါကလေးငါအိမ်အစ်စ်လိုချင်တယ်လို့ပြောတော့မောင်ငါကလေးဟာပေါ်လာပြီးအိမ်ကိုပြင်သွားပါအိမ်အစ်စ်သလုံးရပါလိမ့်မယ်လို့ပြင်ပြောတယ်အဖိုးလည်းအိမ်ပြင်သွားတာပေါ့အိမ်လေးရောက်ပြီးရောက်အိမ်အစ်စ်သလုံးကိုတွေ့ရတာပေါ့အဖွားကကြားအပြင်ဘာတွေကြောင့်ခဲ့တယ်လဲလို့ပြင်မိတယ်အဖိုးကဘာမှမတောင်းဘူးလေ။ငါတို့မှလူမှမလိုပဲလို့ပြောတယ်။အဲ့ဒီအခါအဖွားကကျမတို့မှပတ်စံလိုတယ်လေ။ပတ်စံတွေအများကြီးလိုတယ်လို့သွားပြောလိုက်ပါအောင်လို့ပြောလိုက်တယ်။အဖိုးကမြစ်ကိုပြင်သွားတယ်။မြစ်ရောက်တော့မောင်ငါကလေးမောင်ငါကလေးပတ်စံတွေအများကြီးလိုချင်တယ်လို့ပြောတော့မောင်ငါကလေးဟာပေါ်လာပြီးအင်ကိုပြင်သွားပါ။ပတ်စံတွေအများကြီးရပါလိမ့်မယ်လို့ပြင်ပြောတယ်။အဖိုးကဟာအိမ်ပြန်ရောက်ရောအိမ်ထဲမှာပတ်စံတွေအများကြီးတွေ့ရတာပေါ့အဖွားကရှင်ဘာတွေတောင်းခဲ့တယ်လို့ပြင်မေးတယ်အဖိုးကဘာမှမတောင်းပါဘူးငါတို့မှလိုမှမလိုပဲလို့ပြင်ပြောလိုက်တယ်အဲ့ဒီအခါအဖွားကရှင်ဟာအယူပဲကျမတို့မှလိုတာတွေအများကြီးပဲအခုသွားပြီးကျမကိုငယ်ပြီးလာအောင်လုပ်ပေးပါလို့သွားပြောလိုက်အဖိုးဟာမြစ်ကိုပြင်သွားရတာပေါ့မြစ်ကလေးရောက်ရောမောင်ငါကလေးမောင်ငါကလေးအဖွားကငယ်ပြီးလာအောင်လုပ်ပေးပါအောင်လို့ပြောတော့မောင်ငါကလေးဟာပေါ်လာပြီးအင်ကိုပြင်သွားပါအဖွားကငယ်ပြီးလာပါလိမ့်မယ်လို့ပြင်ပြောခဲ့တယ်အဖိုးကလည်းအင်ပြင်ရောက်ရောသူ့မိန်းမငယ်ပြီးလာနေတာကိုတွေ့ရတယ်အဲ့ဒီအခါမှာအဖွားကဘာကြောင့်ခဲ့တယ်လဲလို့ပြင်မိတယ်ထက်ခါထက်ခါမိတယ်အဲ့တော့အဖိုးကလည်းပြင်ပြောတာပဲဘာမှမတောင်းလိုက်ပါဘူးငါတို့မှလုံးဝမလိုပဲလို့ပြောတယ်အဲ့ဒီအခါအဖွားကကျမကိုကဘာပေါ်မှာတကူအကြီးဆုံးလူဖြစ်အောင်လုပ်ပေးပါအောင်လို့သွားပြောလိုက်လို့ပြင်ပြောလိုက်တယ်အဖိုးကမြစ်ကိုပြင်သွားရတာပေါ့မြစ်ကိုလည်းရောက်ရောမောင်ငါကလေးမောင်ငါကလေးအဖွားကိုကဘာပေါ်မှာတကူအကြီးဆုံးလူဖြစ်အောင်လုပ်ပေးပါလို့ပြောတော့မောင်ငါကလေးဟာပေါ်လာပြီးတင်ကြောင်းတာတွေများနေပြီလို့ပြောပြီးအပွေးကိုကူးသွားတော့တယ်။ဟိုအိမ်ပြန်ရောက်တဲ့အခါမှာတော့
ူရဲ့ဟင်းချက်စရာအိုးတွေလည်းဟောင်းပြီးပေါက်နေတယ်။အင်ကလည်းတေးပြီးအိုးနေတယ်။နောက်ပြီးသူ့မိန်းမလည်းအိုးနေတာကိုတွေ့ရတာတဲ့။အဲ့ဒီအခါမှာအဖိုးအိုးကပြောလိုက်တယ်။ငါမှဘာမှမလိုဘူး။အလုံးအလောက်ရှိပါတယ်လို့ပြောလိုက်တဲ့ကွယ်။နောက်ဆုံးမှာတော့အဖိုးအိုးကသူရှိသလောက်ပျော်ပျော်ရွှင်ရွှင်ဖြစ်သွားတာပေါ့။ဒါကဒီပုံမြင်မောင်ကလေးအဆုံးသက်သွားပြီ။တာတာမီမီလို့ဘာတင်ခန်းစာရသွားတယ်လဲ။ပုံမြင်ထဲကအဖွားကိုကလောဘပူပူကြီးလာခဲ့တော့နောက်ဆုံးမှပြင်ဆင်းရဲသွားခဲ့တယ်။ဒါကြောင့်တာတာမီမီတို့လည်းလောဘအကြီးမဖြစ်အောင်စူးစမ်းနေထိုင်ရမယ်နော်။